ခုလာစုဆောင်းရည်နေ့ညပညာအကျိုးနေ့၌ဓမ္မပူဇာအဖြစ်ဖြင့်ဟောကြားအပ်သောစိတ်ဓာတ်ပြုဖြင့်ပြောင်းလဲရင်တရားဒေသနာတော်ဒီလိုပဲနာမည်တက်ကြတယ်နော်သုံးတန်ကတော့ခတ်ဆုံးဆုံးစူပေါင်းပြီးဟောမယ်တရားတစ်ခုဖြစ်နေပါတယ်ဒါကြောင့်ဒီသုံးတန်ကိုဟောကြားပြတာအစဆုံးမှာတော့မုံတော်ဘုရားရှင်အားရှင်ဥစွာအာလုံးညီညီညာညာနမောတတသုံးရင်ဖြင့်ရှေကိုဘူးတော်ကြောကြရအောင်နမောတတဘဂဝါတောရဟတောသမ္မာသမ္ဗုဒ္ဓတာနမောတတဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတာနမောတတဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတာအနမတေကောယံဘိခဝေတန္တရောပုဗ္ဗကောတိနပညာယတိအဝိဇ္ဇာနိဗ္ဗာဏံတတနာတနာတံယောဇနာနံတန္တဝတံတန္တရတံဒီစကားရကတော့ဟောတယုတ်ပါဠိတော်ကတုလပတ္တသုတ်တော်မှာမြတ်စွာဘုရားဟောထားတဲ့ဒီသနာလေးပါပဲ။ဘာပြောလဲ။အနမတေကောယံဘိခဝေတန္တရောပုဗ္ဗကောတိနပညာယတိအဝိဇ္ဇာနိဗ္ဗာဏံတတနာတနာတံယောဇနာနံတန္တဝတံတန္တရတံဘိခဝေစိတယံတို့အယံတန္တရောဤခန္ဓာအာယရဏဓာတ်တို့၏အစမပြဆက်စား၍ဖြစ်ရာတန္တရာဟုခေါ်ဆိုအပ်သောယုံနံတန္တအစဉ်အတန်သည်အနမတေကောညာဖြင့်အစဉ်လျောက်၍တော်လည်းမတိအမတိနိုင်သောအစရှိပေ၏ဘုဗ္ဗာကောတိတန္တရာဤစေအစွန်းဒီနပညာယတိမတင်ရှားပေပရဝတ္တဥတ္တဥရဲ့သန္တရာခီစကဲ့ဘုံကိုဉာဏ်ပညာကြီးမှလို့ဘဝတစ်ခုပြီးတစ်ခုဘဝတစ်ခုပြီးတစ်ခုဉာဏ်နဲ့အစဉ်လျောက်ပြီးလှမ်းပြီးကြည့်တော်လဲဘယ်ဘဝကစခဲ့တယ်ဆိုတာမတိအမတိနှိုင်လောက်အောင်အလွန်ရှိလျားတယ်လို့ဒီလိုမြတ်စွာဘုရားဟောထားတယ်ဘုဗ္ဗကောတိနပညာယတိသန္တရာဤရှေးအစွန်းဒီမတင်ရှားဘူးသိရှိလျားတယ်ဆိုတော့သန္တရာရဲ့နောက်အစွန်းကတော့သင်ရှားပါတရားလို့ဒီလိုတော့မြည်ပြန်ရှိနော်ဒီကောဘာလာနသန္တာရောဆိုပြီးတော့မြတ်စွာဘုရားဟောထားတော်မူတဲ့ဒေသနာတော်များသင်ရှားရှိနေသည့်အတွက်ကြောင့်လူမိုက်တို့အသာဖြစ်ခဲ့မယ်ဆိုရင်သန္တရာဤရှေးအစွန်းဒီရှိလျားတယ်လို့သန္တရာဤနောက်အစွန်းဟာလည်းရှိလျားနေတယ်လူမိုက်ဆိုတာဘယ်လိုပုဂ္ဂိုလ်ပြောတာတရားနာတဲ့ပရိသတ်တွေဘယ်လိုသဘောပေါက်ကြလဲ။ဘာကိုလူမိုက်ခေါ်တယ်။ဒီနိမာနိဘေခဝေဘာလတဘာလလက္ခဏာနိသတိဖြင့်မြတ်စွာဘုရားဘာလပန္နိတသုတ်တံမှာလူလိမ္မာပညာရှိဖြစ်ကြောင်းလူမိုက်ဖြစ်ကြောင်းတရားတွေကိုဟောထားပါတယ်နော်။ကိုယ်ဖြင့်မပြုတ်သင့်မပြုတ်တိုက်တဲ့ကာယဒုစရိုက်ခြင်းကိုလွန်ကျူးနေတဲ့ပုဂ္ဂိုလ်နှုတ်ဖြင့်မပြောသင့်မပြောတတ်တဲ့ဝစီတုဒ္ဒရိုက်ကြီးကိုလွန်ကျူးနေတဲ့ပုဂ္ဂိုလ်စိတ်ဖြင့်မကြံစီသင့်မကြံစီတတ်တဲ့မနောတုဒ္ဒရိုက်ကြီးကြီးကိုလွန်ကျူးနေတဲ့ပုဂ္ဂိုလ်ရင်းကိုလူမိုက်လို့ဒီလိုခေါ်ထားအဲ့ဒီလူမိုက်တို့အဖို့သန္တရာဤအခြေအစွန်းဒီရှိလျားတယ်လို့သန္တရာရဲ့နောက်အစွန်းဆိုတာလည်းရှိလျားပါတယ်သို့တော်လည်းမိတို့ရဲ့စိတ်ကကိုလူလိမ္မာပညာရှိသူတော်ကောင်းဖြစ်အောင်ပြုပြင်ပြောင်းလဲပေးလိုက်မယ်ဆိုရင်တော့မန္တရာဤခြေအစွန်းဟာရှိခြင်းလဲရှိပါသည်သို့သောမန္တရာရဲ့နောက်အစွန်းကတော့တိုးမသွားနိုင်ဘူးလားတိုးသွားနိုင်ဆန်းကြောင့်နမတေကောယံဘိခဝေတန္တရောပုဗ္ဗကောတိနပညာယတိအဝိဇ္ဇာနိဝရဏံတတနာတနာတံယောဇနာနံတန္တဝတံတန္တရတံဘိခဝေခြေတယံတို့ယံတန္တရောဤခန္ဓာအရဏဓာတု၏အစမပြဖြစ်ပေါ်၍နေရာယုံနံတန္တံအစဉ်ဟုခေါ်ဆိုအပ်သောဤတန္တရာတိကအနမတကောဉာဏ်ဖြင့်အစဉ်လျောက်၍တော်လည်းမတိကမတိနိုင်သောအစရှိပေ၏
Ubhagodi tantra ichi esongo na pinyaya di mati ka mati nami. Weza nyurana na weza nyurana diyati paikong kasi agondi bhiwe. Tana tanyo tana na tana di hudo tanyo jinjo ka jipa nang pweta agondi bhiwe. Tanda wadan tobo ama iwa iwa ma. ตะดานันตะตะวะโตอิอุปกอดิสันตระอิเจตจงกุณะปัญญายติมติอมติไหนเวนันตระกิจีนิยะเรปุคคะเยอะอิอจีสงเตยะนะคุกะบาเลอวิชชาเนตะนาอวิชชาสระกะบาเล ปรมัตถะโตอวิชชามานิโตเอติปุริตาติโตสวะติอวิชชามานิโตภิกขันธาขันธาติโตนะสวะติติอวิชชาวิโตติเมอัตถกะระดุติยะสะสะเมนะเตยัง50คมมาพุทธะตะบะบาเปาะเลยปรมัตถะโตปรมัตถะติยะโกอะเนตะโพอะภิอวิชชามานิโตชินชะมะชิกะกงโตเอติปุริตาติโตอะมโยตะมิอะมโยตาสะโสโทโท โอหาระโตไนสวะติเลียนยันสัพพิเวณีตะอิอวิชชามานิตุปรมัตถะอภิญชินชาชิเวณีตะกุณโณขันธาติตุภิขันธะเอรณะตัตติสะตบะเตยโตไนนะสวะติมะผิดะภิอิติจะตมะโตจะอวิชชาอวิชชามีอิอวิชชาเยตบะกะอติมะนิเตเปียงเมปรมัตถะติสะเนเบกะนิจิโนอิเตมะวิปัตตะนะยัจฉิณีเตตรองก้องนิเลสิกะตะละอุจจะปะ ဒုတိယကောင်းကြီးကပရမတ္ထအမြင်ဉာဏ်မျက်စိဖြင့်အိဇဒမန္တလေးပါးကိုဥတည်ပြီးတော့နော်ယုတ်တိဏ္ဍလေးကိုသိသိတတ်မယ်ဗိဒ္ဓမှာလဲဓာလေးပါးကိုဥမူးပြီးတော့ယုတ်တိဏ္ဍလေးကိုသိသိတတ်မယ်အဲ့ဒီယုတ်ဏ္ဍလေးကိုသိသိပြီးတဲ့အခါအကြောင်းကြားတွေကိုရှားဖွေပြီးအကြောင်းကြားတွေကဒီယုတ်ဏ္ဍတို့ရဲ့ဖြစ်ပြီးပြည့်နေတဲ့သဘောဒီကိုဉာဏ်နဲ့မြင်အောင်ကြည့်ပြီးနေသလိုတွင်းနေရှုမ
ကျင့်ကြံမှုတွေအတ္တမဟုတ်တဲ့အနေသဘောကိုဒီပရမတ္ထတရားဒီမှာညာနဲ့မြင်အောင်ကြည့်ပြီးတော့ဒီပရမတ္ထတရားတွေကိုအနေအနန္တလို့တုံ့နှုံးမှုဆိုရင်သူအနေစံလူပါဒနာညာဒုက္ခနုပါဒနာညာအနတ္တနုပါဒနာညာနေဖြစ်ပေါ်နေတဲ့သူတော်ကောင်းရဲ့အတိဉာဏ်ဘက်ကလန့်ကြည့်လိုက်တော့သုံးစားတဲ့ဘုံအတွင်းမှာယောက်ျားမိမှာပုဂ္ဂိုလ်တ္တဓဝလူနာဗိမာသုရာတကယ်ထင်ရှားမရှိ ရှိနေတာကယုတ်တရားအစုပုံရှိတယ်နန္တရားအစုပုံရှိတယ်ယုံနာအစုပုံရှိအကြောင်းတရားအစုပုံရှိတယ်အကျိုးတရားအစုပုံရှိဒါကြောင့်ယုတ်တရားလို့သိခဲ့ရင်လဲမှန်တယ်နန္တရားတွေလို့သိနေရင်လဲမှန်တယ်ယုံတရားအစုပုံနန္တရားအစုပုံလို့သိလဲမှန်နေတယ်အကြောင်းတရားအစုပုံအကျိုးတရားအစုပုံလို့သိလဲမှန်တယ်အနိစ္စတရားအစုပုံပဲဒုက္ခတရားအစုပုံတွေပဲ အနတ္တတရားအစုအပုံတွေပဲလို့ဒီလိုသိခဲ့ရင်လည်းမှန်နေတယ်အဲ့ဒီလိုမတည်ဘဲနဲ့ပရမတ္ထအဖြစ်တကယ်တင်ရှာမရှိတဲ့ယောက်ျားမိမှပုဂ္ဂိုလ်သတ်ဓဝလူနာဗြဟ္မစရတဲ့ဉာဏ်တဲ့အပုံမှာတောင်းကျင်ပြီးတော့အတိမှားနေတဲ့သဘောကိုတော့ဘာလို့ခေါ်လဲဝိညာဉ်ဒါပြီးတော့ယောက်ျားလို့သိနေတဲ့အတိဒီမှားလားမှန်လားမှားတယ်အဲ့ဒီအတိမှားမှုကိုဘာလို့ခေါ်လဲဝိညာဉ်ပဲ အမျိုးသမီးလိုသိတဲ့အသည့်ဒီမှားလားမှန်လားမှားတယ်ဒီအသည့်ဒီဝိညာဉ်ပဲနော်ပရမတ္ထအဖြစ်တကယ်သင်္ချာမရှိဘူးဆိုတာကဒီပရမတ္ထရားတွေကဖြစ်ပြီးတဲ့ချက်ချင်းဖြစ်တစ္ဆေကံကိုအကျင့်ကလေးပေါင်းများစွာပုံယူလောကမှာကလေးပေါင်း9000ခန့်ပေါ့ခန့်လို့ပြောပါတယ်အတိအကျတော့မဆိုလိုပါဘူးတစ္ဆေကံကိုအကျင့်ကလေး9000ခန့်လောက်ပုံယူတဲ့ဘုံလောကတက်တန်းရှိနန်လောကမှာလည်း တဲ့ဆက်ကံဆိုတဲ့အချိန်ကာလကိုရေတသိန်းလောက်ပုံခဲ့ရင်ဒီဘုံခန့်လောက်တာတက်တန်းရှိအဲ့လောက်တော့အလွန်လင်းလင်းမြန်မြန်ကြီးဖြစ်ဖြစ်နေတဲ့ဓမ္မတဘာဝတွေကိုဒါကယောက်ျားပဲဒါကမိန်းမပဲဒါကငါပဲဒါကသူပဲဒါကတော့ပဲဒါကသမီးပဲလို့စွန့်ယူလောက်တဲ့အချိန်တောင်ရှိသလားမရှိဘူးမရှိဘူးမဲ့လို့တရားဝါတွေကစွန့်ကြည့်ချက် ဒါကယောက်ျားဒါကမိန်းမဒါကသားဒါကသမီးဒါကဇနီးဒါကမိစသည်ဖြင့်စွဲလန်းနေကြ
အတိတွေမှားနေအဲ့ဒီလိုအတိမှားမှုအဝိဇ္ဇာသင်္ချာရှိနေတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍာမှာဒီအမျိုးသားဆိုတဲ့အာယုံဒီအမျိုးသမီးဆိုတဲ့အာယုံတွေကမိမိနှစ်တဲ့ဉာဏ်တို့ဘွယ်ရအာယုံဖြစ်ခဲ့မယ်ဆိုရင်လည်းဒီအာယုံဒီအပေါ်နဲ့တွေ့တတ်တတ်မဲ့ပုံတနာပေါ်မလာဘူးလားပေါ်လာမိမိမနှစ်တဲ့အာယုံဖြစ်ခဲ့မယ်ဆိုရင်လည်းမနှစ်တဲ့အတွက်ဒေါသတရားတွေသင်္ချာဖြစ်ပေါ်ပြီးလာတတ်ဒါကြောင့်သန္ဒရာဖြင့်ကျင်းလီနေတဲ့တဘာဒီမှာသန္ဒရာဖကြောင့်ကြည်ရတယ်ဆိုတဲ့အခြေခံအကြောင်းရင်းကိုကြည့်လိုက်တော့အတိမားမှုအဝိဇ္ဇာနဲ့ထိုထိုဘဝထိုထိုယုံနာတန်တအစဉ်အပေါ်မှာတွေ့တတ်တတ်မဲ့နေတယ်တဏှာတရားကအဓိကအကြောင်းရင်းဖြစ်တယ်။အဲ့ဒီအဝိဇ္ဇာနိဝရဏတဏှာတန်ရောစဉ်ကျိုးဒီနှစ်ခုကရစ်ပနှောင်ဖွဲ့ထားအပ်တဲ့အတွက်ဒီတ္တဝါဒီဤသန္ဒရာဖြင့်မှရှင်းလျားနေကြပရိဒဏိနေရတဲ့ဒုက္ခတွေနဲ့အဖမ်းမှထက်ထက်တွေ့ရတယ်။ဘူရတဲ့ဒုက္ခတွေနဲ့အဖမ်းမှထက်ထက်တွေ့ရတယ်။နာရတဲ့ဒုက္ခတွေနဲ့အဖမ်းမှထက်ထက်တွေ့ရတယ်။သိရတဲ့ဒုက္ခတွေနဲ့အဖမ်းမှထက်ထက်တွေ့ရတယ်။သိရတဲ့ဒုက္ခ၊ပူဆွေးရတဲ့ဒုက္ခ၊ငိုကြွေးရတဲ့ဒုက္ခ၊ကိုယ်ဆင်းရတဲ့ဒုက္ခ၊ရှင်ဆင်းရတဲ့ဒုက္ခ၊ကျဉ်းစွာပူပန်ရတဲ့ဒုက္ခဆိုတဲ့ဒီဒုက္ခအဝဝါတွေနဲ့အများကြီးတွေ့နေတာ။အကြောင်းမလှလို့အခါခွင့်မသိလို့လမ်းချွန်သွားကြရင်လည်းအပေတန္တရာဝုစင်းရဲ့ဒုက္ခကြီးကမိမိကိုနှမ်းပြီးတော့အများအားဖြစ်ကြနေတယ်။ဒါကြောင့်လောကတန္တရာကြီးမှာအိုလိုမဆုံးနာလိုမဆုံးသေလိုမဆုံးဖြစ်နေတဲ့သဘာဝတွေကဒီတန္တရာကြီးမှာကြွရကြွကြောင်းလွတ်ရလွတ်ကြောင်းဖြစ်တဲ့တရားကောင်းတွေသင်္ချာရှိနေတဲ့ဆိုရင်ဒီအိုမေးဆိုကြီးမှာလွတ်အောင်ဒီနာပေးဆိုကြီးမှာလွတ်အောင်ဒီသေပေးဆိုကြီးမှာလွတ်အောင်ဒီအပယ်ဝစီရဲ့ဒုက္ခဘေးဆုံးကြီးမှလွတ်အောင်ထုတ်ဆောင်ကယ်တင်ပေးမယ်တရားတစ်ခုသင်္ချာရှိနေတယ်ဆိုရင်ဒီတရားမျိုးကိုရအောင်ယူထားဖို့မကောင်းဘူးလားသိကောင်းတယ်သို့တော့ကဘာတွေကတော်တော်လေးတော့ဖြစ်နော်ခက်တယ်ဆိုတာကဘာဆိုရလဲအဲဒီမှာဘုန်းကြီးတကာလေးတယောက်နဲ့တွေ့တော့တကာလေးကစကားပြောကခက်ကောင်းကောင်းပြောပါများလားတော့ဒုက္ခပါတယောက်တည်းရှင်ပြာလူတွေဟာမိမိအတွက်ကွက်လက်ကလေးတခုတော့အများနဲ့ဆန်းချန်ထားတယ်။ဘာပြောရလဲ။ရှင်ရှင်ပေးဖို့အကွက်ကလေးအများကြီးရှိပါလေ။တပည့်တော်ကတရားကအထုတ်ချင်ပါလေ။စိတ်ကပါပါတယ်။ဟုတ်တယ်မဟုတ်လား။ဒါပေမဲ့ဆိုတော့ဘယ်ထက်ပြည့်ဝင်လိုက်လဲ။အဲ့ဒီကွက်လက်ကလေးတွေကိုပြည့်ပြည့်ပြီးတော့ဝင်သွားကြ။နော်။အဲ့ဒီကွက်လက်ထဲမှာအများကြီးနေရမယ်ဆိုလို့ချင်းတော့ဒီအိုဘေးဆိုကြီးမှလွတ်ပါမလား။မလွတ်ဘူး။နာဘေးဆိုကြီးကလည်းမလွတ်ဘူး။သေးသေးဆိုကြီးကလည်းမလွတ်နိုင်ဘူးအပေပစီကြီးကလည်းမလွတ်နိုင်ဘူးဒါကြောင့်မြတ်စွာဘုရားကအနမတေခောယဘိခဝေသန္တာရောပုဗ္ဗာကောတိနပညာယတိဝိဇာနိဝရဏနာတတနာတနာတန်ယောဇနနာတန္တဝတံတန္တရတံဘိခဝေခြေတယံတို့ယံသန္တာရောဤခန္ဓာအေရဏတတ်တို့ဤအစမပြဖြစ်ပေါ်၍နေရအစဉ်အတန်ဟုခေါ်သောအတ္တဤသန္တာသည်နမတေကောဉာဏ်ဖြင့်အစဉ်လျောက်၍တော်လည်းမတိရမတိနိုင်သောအစရှိပေ၏ဝိဇ္ဇာနိဝရဏနာအဝိဇ္ဇာနိဝရဏတရားသည်ပိဖုံကာစီအကုန်ဤဖြစ်၍ကနာတံယောဇနနာတနာတိဟုသောတံယောဇဉ်ကြိုးကရစ်ပနှောင်ဖွဲထအကုန်ဤဖြစ်၍တန္တဝတံထိုဘဝမှဤဘဝဤဘဝမှထိုဘဝတို့ပြောင်းပြန်ပြန်ကျင်လီကျက်စားပြင်းသွား၍နေကြရကုန်သောအန္တရာတံတခုသောဘဝ၌လည်းပဲသက္ကတကကြည်ညိကျေစားပြင်းသွား၍နေကြရကုန်သောတတနာတတော်ဝါတို့ဤဘုဘာကိုတိစေအစွန်ကိုနပညာယတိမတိအမတိနိုင်၏အဝိဇ္ဇာနိရဏပိဖုံခံနေကြရမည်ဆိုရင်အဝိဇ္ဇာနိရဏပိဖုံကာစီထအပ်တဲ့တဏှာတိဟုသောတန်ရောစဉ်ကြွဖြင့်ရပ်ပနှောင်ဖွဲ့ထအပ်တဲ့ပရဝရရဲ့အန္တရာခရီးသည်အလိုမရှိဘူးလားဒီနေ့ပြီနောက်ထပ်လည်းဒီလိုပဲအဝိဇ္ဇာနိဝရဏကပိဖုံထားအောင်မယ်ဆိုရင်တဏှာတိဟုသောတန်ရောစဉ်ကြိုးတွေနဲ့ရစ်ပအနှောင်ဖွဲ့ခံရအောင်မယ်ဆိုရင်လည်းတန္တရာကြီးမရှိဘူးလားရှင်နေအောင်မယ်ဒါကြောင့်ဟောတိသောဘိက္ခဝေတမယောယမဟာတမောတော်ဥဒ္ဓတတိဝိသုဒ္ဓတိနဘဝေတိနတွေဝဟံဘိက္ခဝေအဝိဇ္ဇာနိဝရဏနာတတနာတဏှာတန်ရောစဏနာတဏှာဝတ္တံတန္တရာတံဒုက္ခတာအန္တာကိရိယဝတ္တမိဘိက္ခဝေจิตတယံတို့ယံယတမိန်ကာလေအကျဉ်ခါကာလ၌မဟာသမုဒ္ဒောမဟာသမုဒ္ဒရာကြီးသည်
ဟုတ်တော့တဲ့ဒီအထက်နဲ့ခန်းဆောင်ရွေ့သွားပြီလက်တဲ့ဝိန္ဒုံတန်ဒီအထုလူအပြားပြားခန်းဆောင်ရွေ့သွားပြီလက်တဲ့နဘဝတိမဖြစ်မရှိတော့ပြီလက်တဲ့သောတမယောထုကံသောသောအချင်းကမျိုးသည်ဟောဒီရှိနေသည်သာလင်ဒီအလွန်ကြီးကျယ်ရေကျူးတယ်မြပြမြတဲ့မဟာသမုဒ္ဒရာကြီးရှိတယ်တခြင်းကဘာပြက်ခံကြီးဆိုရင်ပေါ့ နေရီဒဇင်ဘီဒဇင်ဒဇင်ဘီဒဇင်ဖက်လာရကနေ၅င်းလောက်ဖက်လာပြီဆိုရင်မဟာသမုဒ္ဒရာကြီးတွေအလုံးခန့်ချောက်သွားတယ်အဲ့ဒီလိုအချိန်ခါမျိုးဟာတစ်ချိန်ကြုံကြလိမ့်မယ်နော်မန္တရခိမဆုံးသေးရင်တော့ဒီဒုက္ခကမိမိတို့ရင်ဆိုင်ကြရမယ်ဒုက္ခတစ်ခုဖြစ်ပါတယ်အဲ့ဒီလိုဖြစ်လာတဲ့အချိန်ခါမှာဘာဖြစ်လဲ နာဒွေဝဟံဘိကဝေဝိဇာနိဝရဏနန္တတနာတနာနာယောဇနာနန္တန္တရာဝတ္တံသန္ဒရာတံဒုက္ခသအန္တကိရိယံဝဒါမိဘိကဝေစေတယံတို့အဝိဇာနိဝရဏနာအဝိဇာနိဝရဏပြတိပိဖုံကာစီအကုန်ဤဖြစ်ပေတဏံတံယောဇနန္တတနာတိဟုသောတယောဇင်ကြိုးကယပ္ပအနောင်ဖွဲထအကုန်ဤဖြစ်ပေတဏဝတ္တံထုဘဝမှဤဘဝမှထုဘဝတို့ ပြောင်းပြန်ပြန်ကြည်လေးကျက်စာပြေးသွားရွေ့နေကြရအကုန်သောသန္ဒရာတံတခုသောဘဝ၌လည်းပဲသက္ကတကကြည်လေးကျက်စာပြေးသွားရွေ့နေကြရအကုန်သောတတဏံတတဝါတို့ဤဒုက္ခသန္ဒရာဝစီယဒုက္ခဤအန္တကိရိယအဆုံးအပိုင်းချောက်ကုန်ငါဖြာသည်နာတွေ့ဝဝတာမိဟောတော်မမူသည်သာလင်ဤ၅င်းထွက်လာလို့ မဟာသမုဒ္ဒရာရေတွေခန့်ချောက်သွားတဲ့အချိန်ခါကာလတစ်ခုတည်းဖြစ်ပေါ်လာလိမ့်မယ်အဲ့ဒီအချိန်ခါမျိုးမှာတော့လေအဝိဇ္ဇာနိဝရဏတရားပိတ်ဖို့ကာသီအတ္တိဖြစ်ပေတဏှာတိဟုသောတန်ရောစဉ်ကြိုးရဲ့ရစ်ပတ်နှောင်ဖွဲ့မှုကိုခံရရတဲ့ဤသဘာဝရေးနန္ဒရာဝစီရဲ့ဒုက္ခကြီးကိုဆုံးသွားလိမ့်မယ်လို့ငါပြမဟုတ်ဘူးသိချက်ရအဝိဇ္ဇာနိဝရဏပိတ်ဖို့ခံရရတဲ့သဘာဝရေးအဖို့ တဏှာတိဟုသောတယောဇဉ်ကြိုးဖြင့်ရစ်ပါနှောင်ဖွဲ့ခံရတဲ့ဤသဘာဝအဖို့ရှိတဏှာကြီးကရှိလို့နေပါတယ်နော်ထိုခြင်းကမှာပေါ့ဘဝတစ်ခုကိုယ်တော့လက်ခံရမယ်အချင်းလေးရှိပါတယ်နော်ဘယ်လိုဘဝဆိုတာကတော့ပြီးတော့မှတ်ပြောမယ်နောက်တစ်ခုဘုရားမြတ်စွာဘုရားဆက်ဟောပြတယ်ဟောတိသောဘိကဝေသမယောယံတိနေရူပပဒရာသတ္တေတိဝိနတတိနာဘဝေတိ နတွေဝဟံဘိကဝေအဝိဇ္ဇာနိဝရဏနန္တတနာတနာတယောတနာနန္တဝတ္တသန္ဒရာနန္ဒုက္ခသအန္တကိရိယံဝဒါမိဘိကဝေချက်တယံတို့ဉာဏ်ယံသမိင်္ဂါလေအကျင်ခါကာလ၌တိနေရူပပဒရာဇာမြင့်မောတောင်းမင်းသည်တေဇလီလောင်ကျွမ်းရွေသောဘေဤဝိနတတိပြောက်ပြဲရွေသောဘေဤနဘဝေတိမဖြစ်မရှိတော့ဘေ သောတမယောထိုကဲ့သို့သောအချိန်ခါကာလမျိုးသည်ဟောတိရှိသေးသည်သာလင်ဒီဘိကဝေစေတယံတို့ရာတသမိမိကလေထိုကဲ့သို့သောအချိန်ခါမျိုး၌တော်လည်းပဲအဝိဇ္ဇာနိဝရဏနာအဝိဇ္ဇာနိဝရဏတရားသည်ပိဖုံကာစီအကုန်ဤဖြစ်ပေတဏံတယောဇနနာတဏှာတိဟုသောတယောဇဉ်ကြောကရစ်ပနှောင်ဖွဲထအကုန်ဤဖြစ်ပေသန္တဝတံထိုဘောမှဤဘောမှထိုဘောသို့ ကြောင်ပြန်ပြန်ကြည်လေးကျက်စာပြေးသွားရွေ့နေကြရအောင်သောတဏ္ဍတံတခုသောဘဝ၌လည်းပဲသက္ကတကကြည်လေးကျက်စာပြေးသွားရွေ့နေကြရအောင်သောတဏ္ဍနံတတဝါတို့ဤဒုက္ခသသန္ဒရာဝစီယဒုက္ခဤအန္တကိရိယအဆုံးအပိုင်းအခြားကိုအဟံငါပြသည်နာတွေ့ဝဝဒါမိဟောတော်မမူသည်သာလင်ဒီအချိန်၄င်းငါးစင်းကြောပြီးအချောစင်းစသည်ခွက်လာပြီ အဲ့ဒီအချိန်ကမှမြင့်မွန်တောင်းမင်းကြီးပေါ့အလုံးကြီးလောင်သွားလိုက်လုံလုံမြင့်မွန်တောင်းမင်းကြီးကွယ်ပြောက်သွားလိုက်ပဲအဲ့ဒီလိုအချိန်ကမျိုးမှာတော့လည်းပဲအဝိဇ္ဇာနိဝရဏတရားပိဖုံကာစီထအပ်တဲ့တဏှာတိဟုသောတန်ရောစဉ်ကြိုးဖြင့်ရပ်ပါနှောင်ဖွဲ့ခံရတဲ့ဒီတော်ရီရဲ့မန္တရာဝစီရဲ့ဒုက္ခကြီးရဲ့အဆုံးအပိုင်းအခြားသင်္ချာရှိနေတယ်လို့ငါဗျာမဟုတ်ဘူးအဲ့ဒီဒုက္ခတစ်
Odinda bhikkhave tamayo yamhapata vidacchati vinatati nabhavati. Nadvivaham bhikkhave avijja nivrana nantata nantana tanyosana nantanda vatan tantra tantokata antakiriyam vatami. Bhikkhave chintayanto
Yanyadamengale ajenka gala nai. Yamaha badawi ima badawi mejidi deshadi longjoy dobe. Winadadi jobjoy dobe inapoji mepime shirobe. Todama yo togedo do ajenka gala myodi hodi jididi dalendi. Pikwe chida yando. Radadamengale togedo do ajenka myo nai dolebe. Aweza Nivranana, Aweza Nivrana Diyadi Paipong Kasi Akondi Phiwe. Tanadna Yosanana, Tanadi Hudo Dayosin Yoga Yibhanam Vaita Akondi Phiwe. Bandawada, Thobwama, Ibawa, Ibawa, Thobwama, Dodi Yom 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 Yili Jesa Vidwa Yutni Jaya Akondo. Bandrada, Takudo Bwa Nailebe Thaka Thaka Jini Jesa Vidwa Yutni Jaya Akondo. ตันตะนันตะตะวะโตอิทุกขะตันตันตระวะสิยะทุกขะอันตะกิริยะอสงอไปอจาโกหังกะพะยะทีนะเทวะวะดามิห่อรอมะมุติตาเลนดิตะไฉนนี้9เซนทรัลนะกะวาญีเปกขะตะตอมเลยโซเรอะฉิงบ่นี้9เซนทรัลบีสะโลจินะมหาปะทวีเมจีเลอะลุหลองจ้อซอบีปรมานุญุคะ တဲ့ငယ်နေတဲ့အမုံလေးတွေတော့မကြံတော့ဘူးအကျဉ်းကြံမရှိအကုန်လုံးလောင်သွားပြီလဟာပင်ကွက်လာပဲကြံတော့ဘာပါတယ်မြေကြီးကိုအမေပြုတ်နေတဲ့သရဝမှန်တဲ့အလုံးတူဦးတယောက်မြတ်မရှိတော့အဲဒီလိုအချိန်ကမျိုးရောက်တဲ့အခါမှာတော့လည်းပဲအဝိဇ္ဇာနိဝရဏတရားပိတ်ဖို့ကာစီခံရတဲ့သရဝတွေအဖို့တဏှာတိဟုသောတန်ရောစဉ်ကြိုးဖြင့်ရပ်နှောင်းဖွဲ့ခံရတဲ့သရဝတွေအဖို့ နာရဝစီဒုက္ခကုံဆုံးသွားလိမ့်မယ်လို့ငါဖျားမဟုတ်ပါဘူးဒီလိုဆိုရင်တချင်ကြီးတို့ကကြည့်တယ်လည်းတွေ့ရမယ်တွေ့ပြီးတော့လည်းနောက်ထပ်သန္တရာကြီးလည်းမကုံဆုံးသွားဘူးဆိုရင်တော့ကြောက်ဖို့မကောင်းဘူးလားတင်ကြောက်ဖို့ကောင်းတယ်ကဘာပြတ်တဲ့ဘေးဆိုတာကတော့တွေ့ကြရမှာပဲဓမ္မတာပဲနော်နာရခီးကဒီကဘာမပြတ်ခင်မှာမိမိတို့ကဆုံးအောင်ပြုလို့နိုင်တဲ့သွားအားစိတ်ဓာတ်ကြီးကိုပြုပြင်ပြောင်းလ
လေးတစ်ခုနည်းနည်းပြောမှာကဘာဥကနေစပြောမှာနည်းနည်းတော့သဘောပေါက်ကဘာဥကကာလမှာပေါ့အခုလိုကဘာပြတ်ပြီးတော့လဟာပြန်အတိုင်းကြီးနေပြီနောက်တော့ကဘာကြီးပြန်ပြီးတော့ဒီဆက်ဖို့ရအတွက်ကဘာပြုတ်တဲ့ကဘာပြုတ်မိုးကြီးစရွာပြီးထကြတယ်နော်ပထမတော့မိုးသိမိုးဖွဲပေါ့အဲဒီကနေတစ်ပြေးပြေးမိုးတွေကကြီးတင်လာပြီးတော့ဒီရေတုကိုအောက်ကလေတုကခံထားလိုက်တဲ့အခါမှာတပြေးပြေးရေတုရဲ့အပေါ်ကြောတွေကကျင်းပါပြီးတော့တပြေးပြေးကြောက်တယ်ဖြစ်လာတယ်မြေတွေဖြစ်လာတယ်ပြင်းပြကဘာကြီးတဲနေတယ်အဲဒီတော့ကဘာကြီးတဲလာပြီးတဲ့အချိန်ခါကနေစပြီးတော့နောက်တော့သူပင်နေရေမြေတွေတော်တော်နေစတင်ဖြစ်ဖြစ်တော့လာတဲ့အချိန်ခါမှာဟိုးမြမပြီလောက်မှာတန်တန်းကုန်ဆုံးသွားတဲ့မြမတချို့မြမပြီကသူ့တည်ပြီးတော့လူပြည်လူလောကမှာကိုတင်ရှာလာဖြစ်တယ်မြမကြီးတွေလူပြည်ဆင်းလာတာတော့မဟုတ်ဘူးနော်မြမပြီမှာတန်တန်းကုန်လို့လူပြည်ကိုလူအဖြစ်နဲ့ရောက်ရှိလာတယ်ဒါပြင်းနဲ့သူတို့ကမြမပြီကနေပြီးတော့လူပြည်ကိုရုံးကနေရောက်စပုံကိုယ်တင်ဖြစ်တော့မင်းကတော်ကြပုံစံမျိုးပေါ့နော်အရှင်အဝါလေးကတော့ရှိနေသေးတယ်ကိုရောင်ကိုဝါလေးထုံနေတော့ပါတယ်ရှိနေကြပါသေးတယ်အဲ့ဒီကဘာဥကာလမှာရှိနေတဲ့ပုံကိုယ်ကြီးရဲ့သက်တမ်းကိုရည်တွေ့ကြည့်လိုက်မယ်ဆိုရင်မရင်လူတို့ရဲ့သက်တမ်းအဖြစ်ပြောမယ်ဆိုရင်တော့မရင်မတွေ့နိုင်တော့အောင်သက်တမ်းရှိကြအဲ့ဒီလိုမရင်မတွေ့နိုင်တော့အောင်သက်တမ်းရှိနေတာကနေပြီးတော့ဒီလူသားတွေကဘာဖြစ်တာလဲဒီပြည်ရာကဒေါသမောဟရိရဲ့နှိမ့်ချက်တွေတန်းချက်တွေကိုခံလာရအဲ့ဒီလိုခံလာရတဲ့အချိန်ကမှသာဃာဒေါသမောဟရီထူပြောလာတဲ့အတွက်တဖြည်းဖြည်းတန်တန်းနေတိုးသွားလိုက်တာနောက်ဆုံးဘယ်ရောက်သွားလဲစနေတန်းရောက်စနေတန်းကျတော့တာကြံဖြတ်ကြတဲ့တတ္တန္တရကတ္တိကလွှမ်းမိုးလာကြတယ်အဲဒီချိန်ကမှကြောက်ရွံ့ထိတ်လန့်တတ်တဲ့ပုဂ္ဂိုလ်တချို့ကတော့တောင်းနေပုံပြီးတော့မေတ္တာကရုဏာမုဒိတာဥပ္ပခါလို့ခေါ်ဆိုအပ်တဲ့ဓမ္မဝိဟာရတရားဓမ္မဇိုတရားလေးပါပေါ်လိုက်တဲ့အခါမှာတဖြည်းဖြည်းတန်တန်းကြီးကပြန်ရှင်းလာပြန်တယ်စနေကမွေးတဲ့ပုဂ္ဂိုလ်ကအနည်း20အနည်း20ကမွေးတဲ့ပုဂ္ဂိုလ်ကအနည်း40အနည်း40ကမွေးတဲ့ပုဂ္ဂိုလ်ကအနည်း80တတိယတဖြည်းဖြည်းတတန်းကြီးခြေသွဲလိုက်တာဗျမဇိုတရားအာကောင်းရင်အာကောင်းသလိုတတန်းကြီးခြေသွဲလိုက်တာနောက်ဆုံးမြင်မတွေ့နိုင်တဲ့အသိစိတ်အတိုင်းရောက်သွား
Ayo, adin cia jangan ni biro seni dah ni adin cia. Ayo lo suka jaga jazongu anda ka jaga lo khobar eh. Ayo lo anda ka bang cawse lega cawse lezi jiu suyendo demada alia tu kubaji. Ayo lo kubaji ni adin kama guna ka ni kuna sen cote sen yola suyendo. Rawa hudamya. Mahabadam imeji hudamya bama majjama miyongma majjama akonu jasi toh hai. Jasi toh ra nidrwari bayao bale lo meena. Khochin ka ma bo. Abedadrwari kaale abema lo. Lubye luloga yao labire achin ka ma lubye luloga ma. Tali dhamwe ka dhaka dhebe ne dhwe bishra. Thayla chanyom bila diyalini bale atho jara zandiri bale di jat waja. Ari zan achin shi mabiasi re. Jema bire go yao si waja bare no. Kuni yogi ni nene suya jibo. Ya ho nire bogo go. Ya nani de brida di go. Inya shina ima alung dhidaro me su. Napan balo me su de. Sima gine chedin lo miya ula. Ya doa. No? Kuga. Bebe ne dege medu indiro pasile. Kuna ga jogere aten. Kuala kumire go wumi biro. Ini ja. Biro asne san diya nila otiro. Ni ma ba. Medu ga dalau nira go tuko tutro de gonyu biro. Saka jo ni. Jadi, ini kualan saya kau mohon jeli jah. Jadi, ni benar yang saya ambil soalnya, di kualan saya mohon om lah, mohon aku mohon buat cina, ini lah. Jadi, ni benar jumlah yang cuma jah rumah, ini macam ni jah, ini jadi atau lagi, ini macam ni dia dua jah. Ini jah ni asing awak jah, jemah bijak, tuh dole. Malay macam dah lalu atau hari jamu pijak jah, jemah bimak, tetangga kacau jah, siapa lah? Mesirau, tetang kongol ni lucu, cepat jangjo, jadi lucu yang jangan orang nak cara kadau dah mohari, ni sedang jangjo, abeli pun tak jamiru, ni apa ni? Tanya terawali, amiran ni saya ini balai lumiru, abeli pun, no? Abeli pun tak memiru, amiran ni saya ini ini. Kulo lubi nami suraga, jemaah mi suraga, dekhan tenya, akha akhwen tenlu, lepa yaudare, tukofya ta sire, bhajau le. Trabari ha, sija niko, jambi sase jilaya. Ta shenta maho bhavu, ta ka shenta mi maho bhavu, ta ka khamyata maho bhavu, ta ka khamyata mi maho bhavu, kuli lutyau ka vyoye, lakhane maamla. Lama kane mu, bhafilu le. Aweza nirana ka, Kui pung thar. Karena ni hudo tayo zin yoga le nyipa nangpa biro thar. Kaha si yau jam ho babu. Kuni labi joan dung mai di bilum nyam jam si jam. Koma ni no dro kete koma be. Hoda mana si koma si koma. Tanya on dua. Awaiza ni urana ni yomu bi ni jai. Karena ni hudo tayo zin yoga nyipa nangpa bi. Khaniya da kuna siga ma biya ula. Jadi jadi, ini ni aku perjuangan tu aja. Ini aga ni jauh allah on yomu lengan jaro, siapa macam terdetan nampi tera, siapa terdetan bu, mana aga ber, bodoh aga ber tu korang di dalam dia nak beri dada bawa lima tu mai. Mana ni dia kedua, jauh dia ada ung jauh yang lara, uzinga tu mungkin pun beri dia. Tengok mai dah aga dunia dah mungkin tu abis, jauh kah mesuhi tengok mai tu bodoh tu malu miro, tu lepia. Ya, terawali itu, oh nanti ini doa bimbel lo, abah biji malu, atau song kejeng bimbel dia di ko, hujan jadi, susu mabi, lagi dah nak cium mesin, dek mai itu boh, madu naik mula lo biro, dek madu je nak tu boh, mana mana, tu ka, ada bahaya je nak desu, ini awal zaman orang abah ibu kan dia dah ko, lo orang yang je nak sana dah, masih tu, kenali hulur tanya je, jauhnya, ni pun nampak ni dia dah ko, lo orang yang je nak sana dah dia. Masih buat, no? Bapak lo di sana dari masih ada teragu, ya sahaja upamali ni orang, no? Dia jambi bengkawenda gadula badot, jale kilewa jamiwa ubani badot, oh kisadi sebi jamiwa, kilawa jamawa uba kisadi, kisadi sebi jamiwa kilawa jamawa uba kisadi, nidi kisadi sebi jamiwa, kilawa jamawa uba nidi kisadi. Nibhizadi sebhidami wa khila wa dhamma wa uba nibhizadi. Tukhwe chinta yando. Diya dhabi chidhi kiya nakhaimwa ya loka upamadhika.
ကတုလာဘတ်တော်တောက်ခင်ဖွဲ့ချင်ရထအတော်သာကွေးဖို့ခံလေမြင်းမြန်ခိုင်ခံတော့ခီလေဝါငုံနိုင်တော့တော့ကောင်းခံပြီးဝတိုင်နိုင်တော့တော့ကောင်းဥပ္ပန္နိဘတ်တော်ဖွဲ့ချင်ရထနေရဤလေဝေမှာတောက်ကြီးဆွဲထားပြီးတော့မြင်းမြန်ခိုင်ခံတဲ့ငုတ်တခုတော့မဟုတ်တိုင်းတိုင်းမှာခိုင်ခံတဲ့ကြိုးတစ်ချောင်းဖြင့်မြင်းမြန်မြန်ရုံးလို့မရအောင်ဖတ်ပြီးတော့ချီးထားပြန် ชีทาไล่ได้ไอ้ด้วยนี้คุยดีบาพี่เลยตอนถือคุยดีเตบิกะสะดีอแกยวยตั้วมุลีตั้วญะอะตะเมวะคีลาวะทองงုတ်ตอตอตาลินตอละกองตะเมวะธรรมวะโทไตงูตาลินตอละกองอุปะกิสะติกะยวยตั้วยะเปอีตั้วเมซะโลชิงเลยโจกันชีทาขันยะได้ไอ้ด้วยชีได้โจกันเลยใต้ขันกะณีได้ไอ้ด้วยจอกนี้คุยดีตั้วยะดีไตนั่งกัดพี่แล้วเว้ยตั้วยะ ဒီပိတေတေတိအကေရွေရမူလီယညာအံဓမေဝခီလဝါထောငုတ်ကိုတာလင်တော်လကောင်းဓမေဝဓမ္မဝါထောတိုင်ကိုတာလင်တော်လကောင်းဥပါတိတေတိကရွေရရဤရမယ်ဆိုလည်းဒီတိုင်နန်းကသူခွာလို့ရမလားမရဘူးဒီငုံနန်းကခွာလို့မရဘူးဒီငုံနန်းမှာဒီတိုင်နန်းမှာပဲကပ်ပြီးတော့ညံ့နေရတယ်ဒီပိနေတိတေတိအကေရွေထိုင်မူလီထညာအံဓမေဝခီလဝါထောငုတ်ကိုတာလင်တော်လကောင်းဓမေဝဓမ္မဝါထောတိုင်ကိုတာလင်တော်လကောင်းဥပါတိတေတိကရွေထိုင်ရပြီ ထိုင်မယ်ဆိုလို့ရှိရင်ဒီငုံနှမ်းသို့မဟုတ်ဒီတိုင်နှမ်းမှာပဲကပ်ပြီးတော့ထိုင်ရတယ်နော်ဒီပိနေနိပိဇတိအကေရွေအိမ်မူလီအိညာအံဓမေဝခီလဝါထောငုတ်ကိုတာလင်တော်လကောင်းဓမေဝဓမ္မဝါထိုတိုင်ကိုတာလင်တော်လကောင်းဥပါနိပိစတိကရွေအိယပြီအိမ်မယ်ဆိုလည်းဘယ်နှက်ကပ်ဤလဲဒီတိုင်နှမ်းသို့မဟုတ်ဒီငုံနှမ်းမဲ့ကပ်ပြီးတော့အိယရတယ်နော်ဒါကဥပမာစကားပဲ အဲ့ဒီဥပမာလေးနဲ့တိုင်းကြပြီးတော့ဒကာကြီးတွေဒကာကြီးတွေဘက်ကိုလက်ဆော်ပြကတက်ပြီးတော့ခေါ်ပြန်တယ်တို့ကိုဖရာကခွေးနဲ့နှိုင်းပြီးဟောတယ်လို့ဒီလိုတော့မယူဆနဲ့နော်ပုံစံကကျူနေလို့မြတ်စွာဘုရားကဟောနေနော်ဘယ်လိုဟောလဲဧဝမေဝါခောဘိကဝေအတုတ္တဝါပုထုဇဏောရူပံဣဒံမမဣဒောဟမတမိဣဒောမိအတ္တတိသမနုပတ္တတိဘိကဝေခြေတယံတို့ ဧဝမေဝါခောဤဥပမအတုတ္တလင်အတုတ္တဝါအာဂမတုတ္တအဓိကမအတုတ္တဟုခေါ်သူအပ်တော့အကြအမြင်ဘုဒ္ဓတမရှိသောပုထုဇဏောပရမတ္ထဉာဏ်ပညာမျက်စိကံ၍နေတဲ့အန္တဘာလပုထုရှင်ငမိုက်သည်ရူပံယုတ်တရားကိုဣဒံဤယုတ်တရားဒီကမမငါရဲ့ယုတ်တရားဒီဤသောဤယုတ်တရားဒီကဟာမတမိငါဒီဤသောဤယုတ်တရားဒီကမေငါဤအတ္တအတ္တဒီ ဣတိဤသောသာလျင်သမနုပတ္တိဇွလန်ထင်မြင်ရှုခြင်းရွေနေပေ၏။ယောက်ျားမိမသာသမီးစသည်ဖြင့်ခေါ်သုံးလုံးထအပ်တဲ့ယုတ်တရားအစုအပုံရှိတဲ့ဆိုကြသို့အဲ့ဒီယုတ်တရားအနက်ကလည်းဤဆိုလို့ရှိရင်ဘာဖြစ်လဲ။ဒါကငါသာဒါကငါသမီးဒါကငါဇနီးဒါကငါမီးဒါကငါယောက်ျားစသည်ဖြင့်အနန်းကိုသွားကဲ့ဟုတ်သလားမဟုတ်ဘူးလား။ဟမ် ไม่มาเกียจเอาแกจิตาหอดละไม่รู้ล่ะแกอย่าอีดิไม่ใช่นะงาหางาหาဆိုပြီးတော့อนังกัดเนาะနောက်တစ်ခုเอโตหะมัตตมิงาပဲဆိုပြီးတော့แหละอนังกัดเอโตมิอัตตะงาเยอัตตะပဲဆိုပြီးတော့ဒီလိုอนังกัดတချို့အဖို့အဖွားတွေပြောတယ်မလေးဗျာဒီကြီးလေးကတပည့်တော်ရဲ့အသက်ပဲတဲ့ဟောဒီကြီးကိုပဲသူ့ရဲ့အသက်လို့မပြောဘူးလားပြောနေအဲ့ဒါပါလေ ဧသောမိအတ္တဒါသူ့ရဲ့အသက်ကောင်လိပ်ပြကောင်ဝိညာဉ်ကောင်အတ္တကောင်လို့ဆွဲလန်းသင်မြင်ပြီးတော့ယူဆပြီးပြောနေတဲ့အပြောပဲဒါတော့ယုတ်လျာနံကဲ့ရင်လည်းငါဟာဆိုကတ်တယ်ငါလို့ကတ်ငါရဲ့အတ္တလို့ပြေးပြီးတော့ကတ်ဝေဒနာတင်ညာသင်္ခါရဝိညာဏဧတ္တမမဧသောဟမတ္တမိဧသောမိအတ္တတိသမနုပတ္တတိဝေဒနာတင်ညာသင်္ခါရဝိညာဉ်ခေါ်တဲ့နံတရားတွေကြံ့ကြံ့တော့လဲငါပဲငါဟာပဲငါပဲငါရဲ့အတ္
ငါတို့ညာလောဘနဲ့တူတာဖို့ဘာတော်တာကသူညာဒေါသနဲ့တူတာဖို့ငါမာနကသူညာမာနနဲ့တူတာဖို့ငါသရတရားကသူညာသရတရားနဲ့တူတာဖို့ငါစေရနာကသူညာစေရနာနဲ့တူတာဖို့စသည်ဖြင့်ဒီဝေဒနာတင်ညာသင်္ခါရဝိညာဉ်ခေါ်တဲ့နန္တရားတွေကိုလည်းငါဟာငါဟာဆိုပြီးတော့ပြစ်မကပ်ဘူးလားကပ်နေတာငါလိုလဲကပ်တယ်ငါရဲ့အတ္တလိုပဲကပ်တယ်နော်အဲဒီလိုဇွန်းလန်းတင်မြှုပ်တင်နေတဲ့ပုံပေါ်ပါဖြစ်လေ
ဒေါကိစတိစေပြီးအိမေပိစုပါဒနဲ့ခန္ဓာဥပါကိစတိဒေတိစေပြီးအိမေပိစုပါဒနဲ့ခန္ဓာဥပါတိစတိနိဗ္ဗိစတိစေပြီးအိမေပိစုပါဒနဲ့ခန္ဓာဥပါနိဗ္ဗိစတိနိဗ္ဗိစတိစေပြီးအိမေပိစုပါဒနဲ့ခန္ဓာဥပါနိဗ္ဗိစတိသောတောပရမညံပညာမျက်စိကံယူနေတဲ့ပုဂ္ဂိုလ်သည်ယေမိကိစတိအကြွေသွားမှုလိသွားညာအ ဣမေပိစုပါဒနေခန္ဓာဣဥပါဒနေခန္ဓာငါးပါးယုံနာတရားတို့ကိုသာလေဥပါကိစ္စတိကဲ့၍သွားဤယေမိနိတိတိအကဲ၍ရမှုလိယညာအဣမေပိစုပါဒနေခန္ဓာဣဥပါဒနေခန္ဓာငါးပါးယုံနာတရားတို့ကိုသာလေဥပစိတ်တိကဲ့၍ရဤယေမိနိတိတိအကဲ၍ထိုင်မှုလိထိုင်ညာအဣမေပိစုပါဒနေခန္ဓာဣဥပါဒနေခန္ဓာငါးပါးယုံနာတရားတို့ကိုသာလေဥပနိတိတိကဲ့၍ထိုင်ဤ ဒီဘိနိဗ္ဗိဇတိအကြွေအိမ်မူလီအညာအိမေပိစုပါဒနေခန္ဓာဣဥပါဒနေခန္ဓာငါးပါးယုံနာတရားတို့ကိုသာလေဥပနိဗ္ဗိဇတိကဲ့၍အိပ်ပေ၏ဟုတ်ဟုတ်တယ်မဟုတ်ဘူးလားဟမ်သွားရင်လည်းဒီဥပါဒနေခန္ဓာငါးပါးအနတ်မှာကပ်ပြီးတော့သွားတယ်တွေ့တယ်မသွားဘူးလားဟမ်ရက်တော့လည်းဒီဥပါဒနေခန္ဓာငါးပါးအနတ်မှာပဲကပ်ပြီးတော့ရက်ထိုင်တော့လည်းဒီဥပါဒနေခန္ဓာငါးပါးအနတ်မှာကပ်ပြီးတော့ပဲထို
ဥပါဒနဲ့ခန္ဓာ၅ပါးအနတ်မှာပဲကပ်ပြီးတော့မေ့ဘူးလားအိတ်နေတယ်အဲ့ဒီလိုအိတ်နေတဲ့ပုဂ္ဂိုလ်တွေကဘယ်လိုဥတည်ခြင်းနဲ့အိတ်တယ်ငါဟာဆိုတဲ့ရွေးခြင်းနဲ့အိတ်ငါဆိုတဲ့ရွေးခြင်းနဲ့အိတ်ငါရဲ့အတ္တပဲဆိုတဲ့ဒီအစွဲအနတ်နဲ့မေ့ဘူးလားအိတ်ငါဟာလို့စွန့်နေတဲ့အစွဲကသဏ္ဍာန်စွဲငါငါလို့စွန့်နေတဲ့အစွဲကမာနစွဲငါရဲ့အတ္တပဲလို့စွန့်နေတဲ့အစွဲကဒိဋ္ဌိစွဲဒီအစွဲသုံးခုนี่ဘာကြောင့်ဖြစ်ပေါ်လာရတယ်လဲလို့အခြေကအကြောင်းရင်းဆန့်စစ်ကြည့်လိုက်တော့ဘာဖြစ်လဲအဝိဇ္ဇာနော်အဝိဇ္ဇာနိဗ္ဗာန်တရားကပိတ်ဖို့ကာစီထားတယ်ဒါကယုတ်တရားအစုမဟုတ်ပဲနတ်တရားအစုပုံပဲလို့လည်းမသိဘူးအကြောင်းတရားအစုပုံအကျိုးတရားအစုပုံပဲလို့လည်းမသိဘူးအနိစ္စတရားအစုပုံတွေပဲဒုက္ခတရားအစုပုံတွေပဲအနတ္တတရားအစုပုံတွေပဲလို့လည်းမသိဘူးမသိတဲ့အတွက်ဘယ်လိုသိလဲယောက်ျားလို့သိတယ်မိန်းမလို့သိတယ်လူလို့သိတယ်နှစ်လို့သိတယ်သားလို့သိတယ်သမီးလို့သိတယ်ညီလို့သိတယ်အဲ့ဒီလိုအတိမှားနေတဲ့အဝိဇ္ဇာကပိတ်ဖုံးထားတဲ့အတွက်ကြောင့်ဘဝတွေဒီဒီယောက်ျားမိန်းမပုဂ္ဂိုလ်တ attva အချင်းချင်းလူနာမြာအချင်းချင်းတို့နဲ့တို့တွေ့တာတတ်မဲ့တဲ့တတ်တည်ကျင်းဝပြီးမလားဟုတ်လားမှန်မိမိရဲ့ယုံနာတဏ္ဍအစဉ်လေးအပေါ်မှာလည်းကျင်းဝတွေ့တာတတ်မဲ့မှုတတ်တည်ကျင်းဝလာတယ်သူတို့ဘာရဲ့ယုံနာအစင်ပါပါလှမ်းပြီးတွေ့တာတတ်မဲ့မှုမရှိဘူးလားရှိတယ်တွေ့တာတတ်မဲ့မှုဓာတ်ကသိပြီးပြင်းထန်လာပြီဆိုရင်တော့ဘာဖြစ်တတ်တယ်ကြောက်ဖို့သိကောင်းနော်နည်းနည်းလေးဒီထဲမှာသာသမီတွေရှိတယ်ဒကာကြီးတွေလူမကြီးတွေရှိပါလိမ့်မယ်ဒီမှာလေဘုန်းကြီးမေခွန်လေးတခုတော့မေးကြည့်တယ်သူများသာသမီနဲ့ကိုသာသမီဘလို့ပို့ချစ်ကြဟမ်ကိုသာသမီကိုချစ်တယ်ဘုန်းကြီးကတော့သိမယုံဘူးနော်မယုံတာဘုန်းကြီးအကြောင်းလေးတစ်ခုပြောလိုက်အောင်မယ်ဘုန်းကြီးအစဉ်လေးစဉ်ခါတော့ကပေါ့တကာကြီးတယောက်နဲ့တကမာကြီးတယောက်ရှိပါတယ်ဘုန်းကြီးတို့နေတဲ့ခြံရှင်ကျောင်းဒယကာကြီးရဲ့ရောက်ခမဆိုကြပါစို့နော်အဘိုးကြီးကအသက်60ကျော်သွားပြီအဘိုးကြီးကအသက်80ကျော်နေပြီအသက်60ကျော်တဲ့အချိန်ခါကျတော့အဘိုးကြီးကတနေ့ကျောင်းမှာတောကျောင်းမှာလာပြီးဥပုသ်ကျောင်းမှာကျောင်းပါပဲအိတ်တော်မယ်ဆိုပြီးတော့အထုပ်ပိုးတွေနဲ့ရောက်လာတယ်။ကိုယ်နိုင်လောက်ကြတော့ဒီလယူပြီးတဲ့အချိန်လောက်ရောက်တော့မိတွေကလိုက်လာတယ်။အဖိုးအိမ်မှာအဖွားဟာအဖိုးကိုမမြင်လို့ငိုနေပြီတဲ့။ဟောလာပြောတယ်။အဲ့ဒါသူမြတ်သားသမီးနဲ့ကိုသားသမီးဘလူဘုတ်ချစ်ဟမ်စဉ်းစားကြည့်တော့စဉ်းစားကြည့်ကိုသားသမီးနဲ့ကအနားမှာရှိနေသားပဲ။သူ့မှာပြုစုနေတဲ့သမီးတယောက်အနားမှာရှိအဲ့ဒါအဖိုးကြီးမမြင်လို့တဲ့တိုင်းကြည့်တော့ငိုနေကြဟုတ်တယ်မလားအသက်60ကျော်နေပြီ80ကျော်နေကြပြီမမြင်ရရင်ငိုတော့မယ်ရှိသေးတယ်ဟုတ်တယ်မလားအဲ့ဒါဘာဖြစ်လို့လဲဆိုတော့ဒီဥပါဒနဲ့ခန္ဓာ၅ပါးအနတ်မှကပ်ပြီးတော့သွားနေတယ်ကပ်ပြီးတော့ညက်နေတယ်ကပ်ပြီးတော့ထိုင်နေတယ်ကပ်ပြီးတော့တိတ်နေတယ်အဲ့ဒါနဲ့နည်းနည်းခွဲလိုက်ရပြီဆိုရင်ခွဲနိုင်တဲ့သွားရှိတာမရှိကြဘူးနော်ဒါကြောင့်မြတ်စွာဘုရားကဘာဟောလဲသတ္တမနိဟဘိခဝေအဘိခဏံတကံစိတ္တံပိစ္ဆဝခိတ္တံဇိဂရတံမိတ္တစိတ္တံတံဂိလိဋ္ဌံရောဂိနတောတိနမောဟိနာတိ
Sita Tanghi Leta Bhikkhave Tanda Tanghi Leta Sita Orana Tata Vito Zandhi. Bhikkhave Sita Yandu Tata Mato Jha. Iha Iloga Nai. Dome De Sita Do Di Din Sita Mito Di. Bhikkhana Majakhana Nyama Vyatakan Sita Mimiro Ye Seko. Sita Sita Inga Do Ye Seti. Nigarada Nenyen Tantra Simen Sato Achinka Kaladu Palo. Kavina Raga Jha. Dodina Dota Jha. Mohina Moha Jha. Tanghi Leta Dinyana Yue Neya Ve Ihu Yue. Bhikkhana Majakhana Amyama Vyabhisa Vakita Vansinyan De Sinyan Dai Ve Ihu. Bhikkhave Sita Yandu. Sita Tanghi Leta Sita Nyinwan Jha Jha. Tata Tantwa Dodi Tanghi Leta Dinyinwan Jaya Goyi. Sita Oda Na Sikshu Sintan Sinyan Jha. Tata Tantwa Dodi Vidaukha Di Sinyan Jaya Goyi. Saja, lese daro, lese lumiro, tekweha. Majyakana, mimiro ya, seko, sinyan bheva, bhalo sinyan. Nenye, dandra, sinyan, sada, achenka, kalaro, bhalo, ngaro ya, seki. Raga, jok, nyenwa, niya, de. Dwada, jok, nyenwa, niya, de. Moha, jok, nyenwa, niya, de. Lilo, majyakana, sinyan bheva. Pafilo, le. Sida, de, nyenwa, yin, drawari. Nyinwan jayare, bhiman jayare, sinyan jayare. Sinja de phyusen tanshin labi soinle drawari. Sinja tanshin dhwari. Jiro, sinja tanshin, oh, bale luwa masraro, ino ma, jopha ma, no? Jiro, sinja de nyinwan yin drawari, nyinwan yare, pungzani guru. Kamyam yale biyobo pungi yue thafari. Papilo di sinja de nyinwan yin drawari, nyinwan yadale. Kunaga upama jibo. Aweza niyurana diaga pepong sare, ahman mati, adi mani. Adi mani re drawari ha dweta ziya shi, dweta ma. Mimi hnete phoya ayonine tovi dwe gen dweta huri chila. Manete phoya ayonine dwe gen yele dwadari chido. Ayonido manedi garago achi khani re, adi mamu aweza go achi khani re. Ayonine go ni manlama nalau madwenta ku. Ayodaku ne kyongjai leite achinkhamadi ayoni hango yudhya asu bongbe, nadhya asu bongbe, ajaundhya asu bongbe, ajodhya asu bongbe, anayisadhya asu bongbe, dhokhadhya asu bongbe, anadhya asu bongbe, dhilo nalong madhwenta. Anilo nalong dhwenta kembe suyino, yoni to manali gara lo khobare, niman lamha nalong dhwenye me. Anilo yoni to manali gara ko chito mabyung hibe. Tak betul ni betul, yang jangan betul mima betul kita dua luna jema betul. Di luar nalar untuk mima, so ini luar di nalar untuk muka, mani. Mani ada di adi mahu si ni luar si, ayam ni tu, mana di garan si ni kan betul. Agu tu dia di naga ni sedap cipon, lada pare. Ayam ni tu mana di garan ke, aje kan, ajang yang pilih. Ayam ni ayam ni tu mana di garan, agu tu dia luar aje kan, ajang yang pilih. Ayam ni tu mana di garan ke, bajang pilih lelu, jang jang bil sah sah jilai jual. Wajar ni orang dia ke, bayi pun kan dia raga, jang jaku. Kenari hujan tayar senjuk ini, bah, nampak kan dia raga, jang jaku. Ari ajang ni aje lagi, di luar ini mana malam ni mah bahasa dah le, jang ni jaku sahaja. Ari jago tak gaya, jadi jadi tak macam. Dagaya diri suraga, di tenja si ni le, mana gaya tak gaya, ya tenja si ni le, ubah dana kanangaba go, tak gaya lu korre. Eri dagaya amia ni le, ubah dana kanangaba abone, kayu je, mana je, jadi dia go, tak gaya jadi lu korre. Eri lo di dagaya diri sura, cawji ga lebih masuk dari suraga, bahagia le, ona galai le, ngabe. Ngaya adabe, dina kalai dole, ngaya adabe. Oyo na anang kalai le, ngaya adabe, diyo na anang kalai le, ngaya adabe. Adas raga, yau jabe, mima be, bogo be, dadwa be, lu be, nak be, jama be, sati be. Dilo, kanyu je, mani de, papa. Anda gong le, jaga wenye ngon adagong sati be. Kanyu je, mani de, papa be. Eri kanyu je, mani de. Lengaya dedi adajiga, lebe ma, sweta re, konega bjoge re, dengen. Yang jaga ni, yang jaga mahuk bahu lu, join lekam mana? Lemakan, lemakan ni bagus. Lebih mah pasuai tarai, tauji suai tarai. Ada mana? Di dekam maji kan? Main dekam maji mahuk bahu degai ya, dekam maji mahuk bahu lu, join kau tu lekam mana? Lemakan. Kafe lu le? Dengan yang jadi lu kau tu ada tauji tu kuga, lebih mah suai tarai. Suai biru, dan hari hujan, dan yang jauh juga, aman dah kengga on cita le, bermacam cita le.
ခန္ဓာ၅ပါးဆိုတဲ့ငုတ်သို့မဟုတ်ခန္ဓာ၅ပါးဆိုတဲ့အတိုင်းတိုင်းမှာခြိထားခြိထားခံရတဲ့ဒီတော်ဝါဒီဟာသွားရင်လည်းဒီခန္ဓာ၅ပါးနောက်ကပ်ပြီးတော့သွားတယ်ရက်ရင်လည်းဒီခန္ဓာ၅ပါးနောက်မှာပဲကပ်ပြီးတော့ရက်တယ်ထိုင်ရင်လည်းဒီခန္ဓာ၅ပါးနောက်မှာပဲကပ်ပြီးတော့ထိုင်တယ်အိတ်တော်လည်းဒီခန္ဓာ၅ပါးနောက်မှာပဲကပ်ပြီးတော့ထိနေတယ်ယုံလို့တဲ့ဆန္ဒတက်ပြင်းပြပြရှိသလားမရှိကြဘူးဒီတော့အဲ့ဒီလိုခန္ဓာ၅ပါးနောက်မှာကပ်ပြီးတော့သွားနေတဲ့ရက်နေတဲ့ထိုင်နေတဲ့အိတ်နေတဲ့ပုဂ္ဂိုလ်လည်းပဲမှလည်းတောင်းကြီးဆွဲထားတယ်တဏှာလေးဟူသောတန်ရောစဉ်ကြိုးကလည်းရစ်ပတ်ပြီးနှောက်ခွဲထားတယ်အဲ့ဒီပုဂ္ဂိုလ်တွေဟာဘာနဲ့တူလဲခொနဲ့ကဥပမာပေးတယ်နော်တိုင်ငုတ်တိုင်မှာခိုင်ကန့်တဲ့ကြိုးတစ်ချောင်းဖြင့်လည်းပဲမှတောက်ဆွဲပြီးတော့ခွေးတစ်ကောင်ကိုချီထားတာနဲ့သိပြီးတော့တူတယ်လို့ဒီလိုမြတ်စွာဘုရားကဥပမာပေးထားနော်အဲ့ဒီစီရင်တဲ့မှာအခုတရားနာနေတဲ့ပရိသတ်တွေပါသလားမပါဘူးလားမပါကြပါဘူးနဲ့တူတယ်နော်မပါအောင်ကြိုးစားဖို့ကမကောင်းဘူးလားပါနေခဲ့ဟမ်သိကောင်းတယ်အဲ့ဒီလိုလက်မင်းမှာတောက်ဆက်ပြီးတော့တိုင်းတိုင်းမှာအချီခံနေရတဲ့ဘဝတွေကဘယ်လောက်များခဲ့လဲသိပြီးတော့များတယ်တကြောင်မြတ်စွာဘုရားကတရားအစမှာအနမတေကောယံဘိကဝေတန္တာရောပုဗ္ဗကောတိနပညာယတိအဝိဇ္ဇာနိဝရဏံသတ္တနံတဏတံယောဇနံတန္တဝါတံတန္တရတံဣခဝေစိတ္တယံတို့အယံတန္တရောဤခန္ဓာအရဏတတို့ဤအစမပြဖြစ်ရာအစဉ်အတန်းဟုခေါ်ဆိုအပ်သောတန္တရာသည်အနမတေကောညာဖြင့်အစဉ်လျောက်၍သောလည်းမတိရမတိနိုင်သောအစရှိပေ၏အဝိဇ္ဇာနိဝရဏံအဝိဇ္ဇာနိဝရဏတရားသည်ပေဖုံကာသီကကုန်သည်ဖြစ်၍တဏ္ဍာယောဇနနာတဏ္ဍတိဟုသောတယောဇဉ်ကျောကရပ္ပနောင်ဖွဲထအကုန်ဒီဖြစ်၍တဏ္ဍဝတံထုဘောမဤဘဝဤဘဝမှာထုဘောသို့တကြောင်မြန်မြန်ကြည်လီကျေစားပြည့်စွာ၍နေကြရအကုန်သောတန္တရာတံတခုသောဘဝ၌လည်းပဲထက်ခန့်ထက်ခန့်ကြည်လီကျေစားပြည့်စွာ၍နေကြရအကုန်သောတတနံတတဝတို့ဤပုဗ္ဗကောတိတန္တရာဤချေအစွန်သည်ပုဗ္ဗကောတိသန္တရာဤခြေစွန်းကိုအနပညာယတိမတိကမတိနိုင်ပေ။အဝိဇ္ဇာနိဝရဏတရားပိန်ဖုံးပြီးတော့တဏှာတိဟုသောတယောက်ကြီးကျုပ်ပြီးရပ်ပနှောင်းဖွဲ့ထားခံရတယ်။လက်ကရဒိဋ္ဌိဆိုတဲ့တောက်ကြည့်နဲ့လည်းပဲအဆွဲခံထားရတဲ့ဒီတဘာတွေရဲ့မန္တရာခရီးကိုပြန်ပြောင်းပြီးစမ်းစစ်ကြည့်လိုက်တော့ဉာဏ်ဖြင့်အစဉ်လျောက်ရဲ့လှမ်းပြီးကြည့်တတ်လို့ကြည့်မယ်ဆိုရင်ဆုံးနိုင်လား။မဆုံးနိုင်ဘူးသိရှိတယ်။သိရှိတဲ့အတွက်ဒီအဝိဇ္ဇာနိဝရဏကိုမပယ်ဖြတ်နိုင်ဘူးဆိုရင်တဏှာတိဟုသောတန်ရောစဉ်ကျုပ်ကလည်းမပယ်ဖြတ်နိုင်ဘူးဆိုရင်သက္ကရာဒိဋ္ဌိဆိုတဲ့တောင်ကြီးကိုလည်းဆွဲပြီးတော့ချုပ်မချနိုင်ဘူးဆိုရင်နောက်ထပ်တန္တရာခီးကလည်းမရှင်းနိုင်ဘူးလားရှင်းနိုင်တယ်ရှင်းနိုင်တဲ့အခါမှာဒီတန္တရာခီးသည်ဒီအဝိဇ္ဇာတဏှာသက္ကရာဒိဋ္ဌိခေါ်ဆိုအပ်တဲ့ဒီအကုသို့တရားတွေရဲ့သွားဟုန်ကတိတ်ပြီးအကောင်းလာလို့ရှိရင်ဒီတန္တရာခီးကကောင်းတဲ့တန္တရာခီးဖြစ်ခဲ့အဘယ်လေးပါးဆိုတဲ့သန္တရာကြီးကတာမိမိကိုချီးကျူးနေမှာဖြစ်အဲဒီလိုချီးကျူးမှာဖြစ်တဲ့အတွက်ဒီလိုအဘယ်ဘေးဆိုကြီးမှလွတ်အောင်ကျွတ်အောင်ဘိုးဘေးဆိုကြီးမှလွတ်အောင်ကျွတ်အောင်နာဘေးဆိုကြီးမှလွတ်အောင်ကျွတ်အောင်ဒေဘေးဆိုကြီးမှလွတ်အောင်ကျွတ်အောင်ယုံကံထွက်ဖို့ရန်အတွက်ရည်ရွယ်ပြီးတော့မြတ်စွာဘုရားကဘာဆုံးမှနေလဲသတ္တမတိဟဘိခဝေအဘိခဏံသက္ကစိတ်တံပိဿဝတိတပံဣဂရတံမိတံစိတ်တံတံဤလိဋ္ဌံရာဂိနဒောတိနာမောဟိနာတိစိတ်တံတံဤလေသာဘိခဝေသတ္တတံဤလိဋ္ဌံတိစိတ်တဝရဏသတ္တဝိတုသံတိဘိခဝေစိတ္တယံတို့တတ္တမထို့ကြောင့်ဤအာဤသာသနာတော်များအတွင်း၌တုံမေတိစိတ္တတို့သည်တင်စိတ္တမိတို့သည်တကံစိတ်တံမိမိတို့ရဲ့စိတ်ကိုဣဒံစိတ်တံဤငါတို့ရဲ့စိတ်သည်ဒီကရတံနေညင်းသတ္တရာရှင်မြင့်စွာသောအချိန်ကာကလတို့ပတ်လို့ရာဂိနရာဂကြောင့်ဒေါသိနဒေါသကြောင့်မောဟိနမောဟကြောင့်တန်ကြီးလေးထံတိညင်နှွမ်း၍နေရပြီဟု၍အပိန်ခဏံမကြာခဏအမျက်မပြအပိစ္ဆဝကိတပံရှင်ခြင်းတဲ့ရှင်ခြင်းတဲ့၍ဤအကြောင်းကိုဆိုရသောဒီကဝေရှင်သာယံတို့ဒိဋ္ဌတန်ကြီးလေးသာစိတ်တညင်နှွမ်းခြင်းကြောင့်တတ္တတ္တဝါတို့သည်တန်ကြီးတန်တိညင်နှွမ်းကြရကုန်၏စိတ္တဝန္ဒနာစိတ်ဖြူစင်တန်ရှင်ခြင်းကြောင့်တတ္တတ္တဝါတို့သည်ဝိသုဒ္ဓံတိသင်္ကြန်ကြရကုန်၏စိတ်တ္တိမြင်နှံခဲ့ရင်ဘဝရင်းမြင်နှံကြတယ်စိတ်တ္တိဖြူစင်တန်ရှင်းခဲ့မယ်ဆိုရင်ဘဝရင်းဖြူစင်တန်ရှင်းပြီးတော့လာကြရတယ်တတ်ကြောင့်ငါတို့ရဲ့စိတ်ဒီနေ့ညသာသနာရှင်မြတ်စွာသောအချိန်ကာလတို့ပတ်လုံးဒါကကြောင့်မြင်နှံနေရတယ်ဒေါသကြောင့်မြင်နှံနေရတယ်မ
โมหะจังนี่เนาะเนี่ยดิลูกนี่โลมัจจคณะมีอยู่เยอะสิกว่าเช่นยังต้องตัดไปว่าเนี่ยสอบเสียใจต้องทำเนาะอะไรโลใจต้องมีโลนอกจากเนี่ยสอบเสียพอเสร็จมีข้อใดที่ดาวไปเขวี้ยสรณะนามะสรณะอมีสีดอนสิ่งดังสังเจตเป็นจีบจักรโอ้เป็นเช่นนั้นที่ทำมีมุจจาวางลงนั่นละเนี่ยสอบเสียกันยังดีกว่าไม่ ฉันได้ยินดูสรณะมีสิ่งใดอเมตันสังเจริญปีกาจักรเลยก็ไม่เช่นนั้นหรอกจะเป็นมีบุญใจนะลูกไม่กี่สรณะสุริยปีกาจักรก็รู้สิโนยมนาบาลานิกาลูกข้าศึกอันเดียมนาอิวาดะกู้เรื่องจวนลูกชีวาเลยอะไรอิวาดะนี่ก็นี่ก็ตัวก็วาระฉันดูยังปีกาจักรนี่เลยไหมตัวอดอบอยู่เลยปีกาจักรไหมที่ปีกาจักรนี่ก็ได้ยินฉันเจริญอันนี้ก็ยิ่งเจริญกันหรอกมาเลย ทีโลมะก้ามุกบุกเข้ามาทีโลมะก้าเนี่ยช่วยยาทีโลก้ามุกบุกเข้ามาช่วยเนี่ยทีโลก้าโยนี่ก็ยาเลยทีปีกิ้งก็จะกุนที่ช่วยเนี่ยบุกเนี่ยทว่าป้องเนี่ยอันนี้ที่เว็บบีโร่อเมริกันสังเกตเลยปีกิ้งก็จะเคลียร์ก็ยินดีทันยินดีไม่ได้ขนาดนี้ปีกิ้งก็จะเคลียร์ก็ว่าเราเชื่อยูเนี่ยเดี๋ยวเขาเชื่อเลยก็ตัวเลียก็ยูสองพันจ้ะยูสองตัวนี้เลยค่ะ ยานาบริดานีนบ่ป้องเนาะไอ้ปีกิ้งก็จะเคลียร์ก็ท่องช่องแจ้งบีโร่มาตรงกันเดียกูพอใจเลยที่ไอ้พอใจเลยที่เนี่ยปีกิ้งก็จะเคลียร์ก็สรณะลูกเขาว่าเนาะไอ้สรณะมีอะไรปีกิ้งก็จะกันลงสังเกตติดสังเกตยี่ท่านสังเกตยี่ท่านเลยปีกิ้งก็จะกูเดี๋ยวเชิดารุเดี๋ยวทุ่ยเดี๋ยวเชิดมีรุเดี๋ยวทุ่ยมีบุญจะบาดนาลูกยาสวาสดิ์ก็มีเลยไม่เลยเนี่ยเชิงกามันยันดอริกะเที่ยวมันดี เนี่ยสอบเสียจะมีหรือไม่มีบูชาบาร์เรสุบิโรยังมีหรือเลี้ยวท่าจ้ะเนาะอันนี้เชิงกามามีสอบเสียกับบาเซบิโรไม่ใช่เลยยังมีก็ไม่เข้าใจสรณะนามะสรณะอมีสิเดจามีสิยังมีข้อสิ่งนั้นทุกสังเจริญปีกิจจักรเลยเป็นสิ่งเดียวว่าสิ่งเพียงตาเห็นสิ่งที่ดันจันทร์สิ่งกุญย์ยิ่งสวยอับอี อะไรเราสังเกตุนี่เลยปีกิ้งก็จะกูบ้านนี้ยิ่งสวยเลยลูกมีหรอนี่เนี่ยอเมริกันสังเกตุเลยเจ๊กลิ้นยิ่งสวยขึ้นเลยเพื่อเรื่องนี้เลยลูกมีหรอปัจจุบันยี่ปีกิ้งก็จะกูยี่ดอมเป็นปงกุกะเจ้าอุจจาระวัดเลยที่นี่มายาวใจยุคนี้กูยิ่งเลยที่นี่จะรอมีด้วยยุคที่นี่จะรอมีด้วยยุคที่นี่มามีลูกเท่าไหร่ที่นี่มามีคงเท่ามีลูกจะลูกเท่าไหร่ ไลน่าสุรภัทรนะเวเนียมันไลน่าลีบุเบลูสวัสดีแม่สวัสดีเลยเจ้ากุ้งผู้ปฐมมาเชียร์เอาละที่เดบบ์มาเชียร์มาตัวยาบีสุรเชียร์ไลน่าวุ้นสวัสดีแม่สุรเชียร์เจ้ากุ้งมาเชียร์กันยี่ยมยุทธมิสฟลุยามละไม่ยากหรอกมาเชียร์มาตัวยาเลยยาบีเลยคำว่าดีใจจ้าสวัสดีจ้ะนกันนี่เลยกับเวเนียมาเทมเลยแล้วนี่กับเวเนียมาสูเมเบลูยังสูเมสัตว์ดีเด็ดปฐมมาจันทร์สิ่งกุ้งผู้มาเชียร์เอาละ อันนี้บอกว่าอะไรไหมที่ปัจจัยสี่อย่างนั้นที่มาโยนมีอยู่เพลียโยนได้อยู่เพลียก็ยี่รู้ไหมทุยเนี่ยลงกูเป็นนิทัตธรรมไหมเนี่ยคงกูเป็นลูกนิทัตธรรมไหมนกขังกูเป็นลูกนิทัตธรรมไหมเนี่ยลงจารุเสียงกูเป็นลูกเชื่อไหมเนี่ยคงจารุเป็นลูกเสียงเชื่อไหมสันนิษฐานจริงจริงกูมุ่งเชื่อที่เป็นกูเป็นนิทัตมาทำไหมนั่งกูเป็นลูกนิทัตมาทำไหมสันนิษฐานปัจจุบันมูลละกันจริงจริงกูมุ่งกันยิ่งเชื่อ อันนี้จริงจริงกูมีเลยเช่นกันจ้ารู้ไหมมีนี่ใช่เจ็บปงจังอันนี้ที่เป็นยิ่งก้าจักรกูยิ่งสวยยิ่งสวยอะไรเนี่ยเช่นกันมามีพิเศษอะไรอารมณ์คิดอะไรหรือไม่รู้พิมพ์นะไม่พิมพ์ไม่พิมพ์นโมนาเลยจะบอกว่าองค์จักรกูจอมอันนี้พอดีก้าจักรเทมายูสนาเดียร์เราเล่นเทนี่เลยพระมียาจีจะลงยิ่งสวยบีดเทมายูจ้า ถ้าเกิดเราพยายามยืนนานยืนตะคุกบุญกิจการเทมายืนเท่าไรจะเข้ามายืนนานเดียวเราเล่นละกันเล่นซึ่งกูเล่นเช่นละมาเชื่อว่าเข้าถึงมั้งที่เราปีกิจการจะสังเกตอะไรสิ่งจังสังเกตอะไรเช่นเดียวอาจารย์ยิ่งเช่นเดียวสิ่งดีที่ปีกิจการจะได้บูบีโร่สังเกตหูไม่ใช่เหรอใช่ไหมซึ่งสังเกตเราที่ปีกิจการจะได้สังเกตละมาสังเกตเลยซึ่งการด้านนี้บูบีโร่มาสังเกตกันสังเกตนี่เลยแต่จากนี้สอบเสียกัน
ဒီနာမိကောဘိကဝေသရဏေနသိတ္တနာသိကိညေဝစိတ္တံတရံတတ္တမန္တိယဘိကဝေအဘိကနံတကံစိတ္တံပိသဝကိတ္တပန္တိကရတ္တမိတ္တစိတ္တံနံဂိလေထံရာဂိနသောတိနမောဟိနာတိစိတ္တနံဂိလေသာဘိကဝေတတ္တံနံဂိလေသံတိစိတ္တဝရဏတတ္တဝိသုဇ္ဇာတိဘိကဝေချက်တယံတို့ဒီနာမိကောသရဏေနသိတ္တနာထောသံကျေတေ စရဏအမိယတဲ့ပတိကကြဆဲလဲပဲစိတ်ဉေဝအကြောင်းရင်ဖြစ်တဲ့စိတ်ကဒါလျင်စိတ်ဓာတရံသာလွန်၍ဆက်ကြတတ်ပေ၏ဘိကဝေချက်တယံတို့သတ္တမထို့ကြောင့်ဤဟာဤသန္တနာတော်များအတွင်၌ဒုမေသင်္ချင်တာတို့သည်ဉ္ချင်သမီးတို့သည်သကံစိတ်တံမိမိတို့၏စိတ်ကိုဤနာစိတ်တံဤငါတို့၏စိတ်သည် ငါရတ္တနိညံသန္တရာရှင်မြတ်စွာသောအချိန်ကာလတို့ပါလို့ဒါဂိနာရာဂကြောင့်ဒောတိနာဒောတာကြောင့်မောဟိနာမောဟကြောင့်တန်ကြီးလိန်ထန်တိညံ့ရွေ့နေရပေ၏ဟူ၍အပိခဏံမကြာခဏအမျက်မပြပိဿဝခိတပံဆင်းရဲတဲ့ဆင်းရဲတတ်ပေ၏ဘိကဝေချက်တယံတို့စိတ္တတန်ကြီးလေသာစိတ္တညံ့ရွေ့ကြောင့်တတ္တတတဝါတို့သည်တန်ကြီးလိန်ထန်တိညံ့ရွေ့ကြရကုန်၏ လိဒါဝဒနာစိတ်ဖြူစင်တန်ရှင်ခြင်းကြောင့်တတ္တတ္တဝါတို့သည်ဝိသုဒ္ဓံတိစင်ကြကြရာကုန်၏စိတ္တယံတို့ဒါကြောင့်ဤသရဏအမိရတဲ့ဆန်းကျဲတဲ့ပကြီးကကြတဲ့အကြောင်းရင်းဖြစ်တဲ့စိတ်ကသာလျှင်ပုံပြီးတော့ဆန်းကျဲပါတယ်အဲ့ဒီလိုစိတ်ကြတဲ့ကအလွန်အလွန်ဆန်းကျဲနေတဲ့အတွက်ကြောင့်ရင်းချင်းသားတို့တခွေရင်းချင်းသမီးတို့တခွေဟာမြင့်မြင့်ရော့ရော့ပေါ့ပေါ့ဆန်းဆန်းနဲ့မနေပဲဤသ
မဲလို့ဆင်းရမလဲငါတို့ရဲ့စိတ်လေးနင်းညင်သန္တရာခြင်းမြင့်စွာသောအချိန်ခါကာလတို့ပတ်လုံးဒါကကြောင့်မြင်နှွမ်းနေရတယ်ဒေါသကြောင့်မြင်နှွမ်းနေရတယ်မောဟကြောင့်မြင်နှွမ်းနေရတယ်လို့ဒီလိုမကြာခဏအမျက်မမျက်ဆင်းရင်ပေးကြပါဘာကြောင့်လဲစိတ်ဓာတ်တွေမြင်နှွမ်းရင်တဘာတွေမြင်နှွမ်းကြရတယ်စိတ်ဓာတ်တွေဖြူစင်တန်ရှင်းရင်လည်းတဘာတွေဖြူစင်တန်ရှင်းရတယ်ဒါကမြတ်စွာဘုရားဆိုဆုံးမှကျက်နော်နောက်တစ်ခုမြတ်စွာဘုရားဆက်ဟောတယ်နာဟံဘိကဝေအညာဧကနိကယံဘိသမနုပတ္တာမိယေဝစိတံယခိတံဘိကဝေတိရိသနာကတအပါဏာဧဘိကောဘိကဝေတိရိသနာကတအပါဏာစိတေနေဝစိတိတာဧဘိတဟိဘိကောဘိကဝေတိရိသနာကတေဟိပါဏိဟိစိတေနေဝစိတတရာတတမတိဟဘိကဝေအဘိခဏံတကစိတံပစ္စဝတိတဗံဤကရတမိလံစိတ္တံကိလိဋ္ဌံရာငိနတောတိနာမောဟိနာတိစိတ္တံကိလေသံဘိခဝေတတ္တံကိလေသံတိစိတ္တဝရဏတတ္တဝိသုဿန္တိဘိခဝေစိတ္တယံတို့ခန္ဓာပြတိယထာယိဤမေတ္တိသန္တကတအပါဏာဤတိသံဖြစ်တဲ့တတ္တဝါတို့သည်စိတ္တယထာစံကျဲကြကုန်တကဲ့သို့ဧဝံဤအတူစိတ္တံစံကျဲသောဉာဏ်တိသံတတဝါတို့မှအကြတဘသောဧကနိကံယံပြီတခုသောတတဝါအပေါင်းစုကိုယ်တော်မြတ်လည်းပဲနတမလူပန္တမီမြင်တော်မမူပဲတိရိစ္ဆာန်လေးတွေဟမ်သိပြီတော့ဆန်းကျင်ကြဆန်းကျင်တဲ့တရဝါရီရဲ့အနေအထားကိုလှမ်းပြီးကြည့်သပါအခြေလေးချောင်းရှိတဲ့တရဝါရီလည်းများစွာအခြေများစွာရှိတဲ့တရဝါရီလည်းများစွာရှိအခြေနှစ်ချောင်းရှိတာဒီလည်းများစွာပဲအတောင်းရှိတဲ့တရဝါအတောင်းမရှိတဲ့တရဝါရှင်လျရတဲ့တရားတို့တဲ့တရားဝိုင်းဆက်တဲ့တရားစသည်ဖြင့်တရားတွေအမျိုးမျိုးရှိအယောင်အစင်းကြီးကြည့်လိုက်ရင်လည်းအယောင်အစင်းအမျိုးမျိုးမရှိလားရှိတိရိစ္ဆာန်ရဲ့အမျိုးအနွယ်ကိုကြည့်လိုက်လို့ဖြင့်အမတန်ဆန်းကျင်ကြအဲဒီလိုတိရိစ္ဆာန်တရားတွေဆန်းကျင်သလိုတခြားတခြားတရားအပေါင်းအစုတစ်ခုကိုငါပြန်လှမ်းပြီးကြည့်လိုက်တဲ့အခါတိရိစ္ဆာန်လို့ဆန်းကျင်တဲ့တရားအပေါင်းအစုကိုငါပြန်မတွေ့ဘူးလူတွေကြည့်အများစုကိုကြည့်လိုက်ရင်ခြေနှစ်ချောင်းချင်းတူကြတယ်။လက်နှစ်ချောင်းရှိတာချင်းတူကြတယ်။ပခုံးတစ်ခုကြားခေါင်းပေါက်ထားခြင်းလည်းတူကြတယ်။မတ်တရပြီးသွားတဲ့ပုံစံအနေနဲ့အဖြစ်နဲ့ညတော့အဖြစ်နဲ့တူကြတယ်နော်။ဟိုခြေပြက်လက်ပြက်ပုံကိုယ်တွေတော့ခဏခစ်တာဖယ်ထားလိုက်ပေါ့နော်။သို့တော့တိရစ္ဆာန်တော်ကြီးကြတော့ဒီလိုအများစုမှာတူညီမှုရှိသလား။မရှိဘူး။ပုံစံအမျိုးမျိုးရှိကြတယ်နော်။အယောင်လေးတွေလည်းအမျိုးမျိုးရှိကြတော့သိပြီးတော့ဆန်းကျင်ကြတယ်။အဲ့ဒီဇံကျဲတဲ့တိရိစ္ဆာန်တရားရီဟာဘာဖြစ်လဲ။ယေဘိကောဘိကဝေတိရိစ္ဆာန်ကတ္တပါဏစိတ်တိနေဝစိတ်တိတာဘိကဝေစိတ္တယံတို့ယေဘိကောတိရိစ္ဆာန်ကတ္တပါဏသောတိရိစ္ဆာန်ဖြစ်တဲ့တတ္တဝါတို့ဒီလည်းပဲ
ဒီနေဝကမ္မဝိညာဉ်ဟုခေါ်ဆိုအပ်တဲ့စိတ်ကြောင့်ဒါလည်းစိတ်တည်တဲ့ဆန်းကျင်ကြရကုန်၏ဤသရဝါလေးတွေဆန်းကျင်တာဘာကြောင့်ဆန်းကျင်ရလဲလို့မေးရင်တော့ဤသရဝါလေးကိုဖြစ်ပေါ်လာစေတတ်တဲ့အကြောင်းရင်းဖြစ်တဲ့ကမ္မဝိညာဉ်လို့ခေါ်ဆိုအပ်တဲ့စိတ်ဓာတ်တွေကဆန်းကျင်နေတဲ့အတွေ့အကြုံဒီသရဝါလေးဆန်းကျင်ကြရတာဤတော့စိတ်ဆန်းကျင်ရင်သရဝါလေးဆန်းကျင်ဘာကြောင့်စ
ါတယ်စိတ်ဓာတ်ဆိုတော့လေဒီညမှာကာမဝိညာဉ်လို့ခေါ်ဆိုအပ်တယ်စိတ်ဓာတ်ကိုဆိုလိုပါတယ်သဘောပေါက်အောင်နည်းနည်းလေးနမူနာပြောမယ်ခုတရားကြီးတွေဒီမကြီးတွေဖတ်စုတောင်းရနည်းနည်းလေးကိုယ့်စိတ်ကိုပြန်အငဲကြက်ကြည့်ပေါ့တချို့ကဘုန်းကြီးဘုရားဆုတောင်းတယ်ဘုန်းကြီးဖြစ်ခြင်းနဲ့တရားမကြီးတွေဒီထဲမှာရှိခြင်းရှိတယ်ဘုန်းကြီးဖြစ်ခြင်းနဲ့တရားကြီးတွေလည်းဒီထဲရှိခြင်းရှိတယ်တချို့ကဘုန်းကြီးမဖြစ်ခြင်းဘူးသီလရှင်ဖြစ်ကြတယ်ဟောစိတ်ထားချင်းတူလားမတူဘူးတချို့ကဒီဘုန်းကြီးနဲ့ဒီဘုန်းကြီးနဲ့ဒီသားနဲ့ဒီသမီးနဲ့မခွဲခြင်းဘူးဘာဖြစ်လို့ကာမဂုဏ်တစ်ခုပြုတ်တော့မှလူစုံမှကာမဂုဏ်ကိုပြုတ်ခြင်းမစုံညီဘူးဆိုလို့ရှိရင်ဒီကာမဂုဏ်ကိုပြုတ်ခြင်းလားပြုတ်ခြင်းတယ်ဘာဖြစ်လို့